ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Picasso Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမှာကတော့ Section 8ဆိုတဲ့ Action စကားတကားပဲဖြစ်ပါတယ်အားလုံးစောင့်မျှော်ကြည့်ရှုပေးကြပါအောင်နော်အာဖဂန်ကရွာလေးတရွာပေါ်မှာဒရုန်းတစ်စီးပြန်နေတာကိုရွာသားတွေလက်ညှိုးထိုးနဲ့ဝိုင်းကြည့်နေကြပါတယ်တိတ်မကြဘူးအမေရိကန်စစ်သားတွေရောက်လာတော့အားလုံးပုန်းနေကြပြီးထွက်မလာကြတော့ပါဘူးဒီလိုနဲ့အမေရိကန်စစ်သားတွေဆက်သွားရင်လမ်းမှာအသေးခံဘုံသမားတင်ရတဲ့လူတစ်ယောက်ကိုတွေ့လို့ဝိုင်းလိုက်ကြပါတယ်ပါလာတဲ့လက်ပစ်ပုံချရင်ချမချရင်တတ်မှာဆိုပြီးဝိုင်းကြိတ်လိုက်ကြတော့တငုံငုံနဲ့လက်ထဲကသနက်ကိုဆွဲထုတ်လို့စစ်သားတွေလည်းတခါတည်းပြစ်တက်လိုက်ပါတယ်။ဒီတပ်ဖွဲ့ကိုဥဆောင်လာတဲ့ဂိတ်ကဗိုလ်ကြီးမေဆွင်ကိုတရင်ပို့ရင်သူတို့တွေ့ထားတဲ့ဘုံကိုဖြုတ်ခွင်းတောင်းပါတယ်။ဗိုလ်ကြီးခွင်မပေးပေမဲ့ဂျိမ်းအမိန့်ကိုနားမထောင်ဘဲဖြုတ်လိုက်လို့အောင်အောင်မြင်မြင်နဲ့ဘုံမပေါက်သွားပါဘူး။ဖြစ်ချင်တော့လျှက်ဝက်ဒုတိယဘုံထားပေါက်လို့တပ်သားတွေတေကုန်ကြပါတယ်။ဒီချိန်သဘုံတွေထွက်လာပြီးအမေရိကန်စစ်သားတွေကိုဝိုင်းပစ်လို့တိုက်ပွဲကြီးကြပ်ဖြစ်ကြပါတယ်။စစ်သားတွေတဖြုတ်ဖြုတ်တေကုန်ကြရင်နောက်ဆုံးဂျိမ်းနဲ့မေဆွင်တို့ပဲကျန်ခဲ့ပါတယ်။ကျိလဲသူ့ဗိုလ်ကြီးကိုကယ်ဖို့ပြေးသွားပြီမယ်။အနောက်ကရန်သူပါလာလို့ဗိုလ်ကြီးကပဲသူ့တက်ကိုကယ်လိုက်ရပြီ။သူတို့တက်ကိုတွေလာခဲ့သွားပါတယ်။ဒီလိုနဲ့၅နှစ်ကြာတော့ဂျိတ်တက်ကထွက်ပြီးတာမန်လူတယောက်အဖြစ်လှုပ်လေးပါလေးလှုပ်ရင်းနေနေပါတယ်။ဒါပေမဲ့အရင်စစ်သားဘွားကခန်းစားခဲ့ရတာတွေစိတ်ငြိမ်စေးတွေတောင်းနေရရှာပါတယ်။ခုတော့သူ့မိတ်ဆွေအားကားပြင်ဆိုင်မှာဝက်ရှော့ဆရာဝင်လုံနေပါတယ်။အလုပ်ပြီးတာနဲ့အိမ်ပြန်မိသားစုနဲ့ပဲတူနေပါတယ်။တားလေးကိုလည်းပြောင်းထားနေပြီမယ်။တစ်ဖက်မှာအခွန်ဆောင်ရမာတွေရှိနေတော့သူတို့လက်မယားနှစ်ယောက်ကောင်းခဲ့စရာဖြစ်နေပါတယ်။ဘာပဲဖြစ်ဖြစ်သူလုံနေကြအတိုင်းဖြည့်ရှင်းပေးရမယ်လို့မိမကဂရီပေးလဲပါတယ်။ကလေးကိုညာဘက်တိတ်တော့သူ့အရင်မိတ်ဆွေအကြောင်းပုံပြောနေပါတယ်။ဒီချိန်တားဖြစ်သူကအဖေကိုလူသက်ဖူးလာလို့ထားမိတော့စကားလွှဲပြေးလိုက်ပါတယ်။နောက်တနေ့လုတ်ကိုသွားတော့လူမိုက်တွေအာကိုလိုက်ရှာနေပြီးအကြွေးတောင်းနေကြပါတယ်။ချိန်လဲတက်သည့်ပညာမနေတာပဲကွာနဲ့ထူလို့အလုံးမှောက်ကုန်ပါတယ်။သူ့ကောင်နေမနိုင်တော့ခေါင်းဆောင်ပြောင်းကြီးကတနတ်ထုတ်ပြလိုက်ပြီးနောက်တစ်ခါတွေ့ဦးမယ်လို့ကြိမ်းသွားပါတယ်။ဒီလိုနဲ့အာကိုသွားမိတော့အရင်ကဂိုင်းသားတယောက်ဖြစ်မှုတဲ့အကြောင်းဝန်ခံလိုက်ပြီးခုတော့သူလည်းအေးအေးဆေးဆေးနေတဲ့အကြောင်းပြောပြနေပါတယ်။သူဆိုင်ကိုလည်းအရင်တိုင်းကာကွယ်ပေးမယ်ဆိုတော့ဂျိတ်မိသားစုနောင်ရေးအတွက်လည်းစိတ်မပူနဲ့လို့ဖြောင်းပြပါတယ်။ပြဿနာတက်သွားတာလူမိုက်တွေဆိုတော့ဂျိတ်သူမိမစီလမ်းခေါ်ပြီးအစဉ်ပြေးရလာမိပါတယ်။မိမကတော့ရဲခေါ်ရမယ့်အစားဝင်ချလို့နားပူနေပါတယ်။ဒီလိုနဲ့ညနေအိမ်ပြန်လာတော့လမ်းမှာပြောင်ကြီးတို့ကိုတွေ့လိုက်ရပြီးအကျွေးလာဆက်တာလို့ဩသွားပါတယ်။ဒီလိုကြားလိုက်ရတော့မိသားစုအတွက်စိတ်ပူပြီးအိမ်ထဲအပြေးဝင်ကြည့်တော့သူမိမနဲ့ကလေးအသက်မရှိတော့တဲ့အလောင်းတွေကိုပဲမြင်လိုက်ရရှာပါတယ်။အခြေအဆုံမိသားစုအသက်ခံလိုက်ရလို့ရင်ခွဲနာကြပြီးဝမ်းထဲပူဆွေးနေပါတယ်။နောက်တော့ရဲတွေရောက်လာပြီးမင်းမြန်စုံစမ်းတော့ဘာမှမဖြစ်ပဲကားယူပြီးထွက်သွားပါတယ်။တမျိုးလုံးအနှံ့ပတ်ပြီးပြောင်ကြီးရဲ့ကားကိုတဲတန်ပတ်ရှာနေပါတယ်။ရှာရင်ရှာရင်ကလပ်တစ်ခုမှာတွားတွေ့လို့လိုက်ဝင်သွားရင်တွေ့သမျှလူမိုက်တွေအကုန်ပြစ်တတ်ပါတယ်။ပြောင်ကြီးနဲ့နောက်ဆုံးတွေ့တော့တတ်မယ်လို့တဲ့ချင်းသူ့မှာရွေးစရာမရှိတော့လို့တတ်ခဲရတာပါလို့တောင်းပန်နေပါတယ်။ဘလောက်ပဲတောင်းပန်ပါစေမိသားစုအတွက်လက်စားချီမှဖြစ်မှာမလို့တခါတည်းအပြေးရှင်းပြစ်လိုက်ပါတယ်။ဒီလိုနဲ့လူသက်မှုနဲ့ထောင်ကျသွားပြီးတနေ့တနေ့ထောင်ထဲမှာသူမိမနဲ့ကလေးပုံရိပ်တွေအသက်ခံရတဲ့ပုံတွေကိုမြင်အောင်ပြီးစိတ်ဖောက်နေပါတယ်။တရက်သူ့ဆရာမေစင်လာတွေ့လို့အံ့ဩနေပြီးအမှုပြန်ဖွင့်ပေးမယ်လို့ပြောနေပါတယ်။ကျေကတော့တရားရုံးမှာအပြည့်ရှင်းခဲ့ပြီမို့လို့အပြစ်ကြွေးဒီမှာခံတော့မယ်လို့ပြောနေပါတယ်။လက်စားလဲခြေပြည့်တဲ့အပြင်ဒီလိုပဲထက်လုံနေဦးမယ်ကြောင်းပြောလိုက်ပါတယ်။မေစင်ကိုလည်းထက်မလာဖို့ပြောလွှတ်လိုက်ပြီးပြန်သွားပါတယ်။အဲ့ဒီညနောက်ကျောင်းနေပြန်စင်းစားရင်မေစင်သူ့အသက်ကယ်ပြီးတဲ့နောက်အငိမ့်စားယူသွားတဲ့အကြောင်းတွေတွေးဖြစ်နေပါတယ်။ဒီလိုနဲ့စစ်သားလူထွက်ဆိုတော့ထောင်ကျနေတဲ့အချိန်ကြီးစားငှားကျင်တဲ့ကောင်တွေလည်းအများကြီးပါ။တရက်တော့ဌာနဆိုင်ရာတွေနဲ့တွင်ရိုက်ထားပုံရတဲ့ရန်ဆေးဆိုတဲ့ဘဲတွေလာတွေ့ပါတယ်။ကြီးစားဖွဲ့ထောင်ထားတဲ့ကြားရောင်နဲ့စကားတော်ဆက်မပြောခိုင်းပဲသူ့အခန်းသူပြန်သွားပါတယ်။ညာကြသူ့မိသားစုကြောင့်အိမ်မက်မက်နေတော့မျက်နှာဖုံးဆိုလူတွေဝုန်းဆိုဝင်လာပြီးဖမ်းခေါ်သွားပါတယ်။တတိယလာတော့သူ့ကိုဖမ်းခေါ်သွားတဲ့ကောင်ကရန်ဆေးလက်ချက်ကြောင့်ဖြစ်နေပြီးဂျိတ်ကိုစောင့်ကြည့်နေတာလဲတော်တော်ကြာနေပြီလို့ပြောပါတယ်။ဂျိတ်ရဲ့စစ်မှုထမ်းမတန်းတွေကလည်းထိတ်တန်းဆိုတော့ရန်ဆေးလိုလူအတွက်သဘောကျစရာပါ။ရန်ဆေးဥဆောင်ထားတဲ့အဖွဲ့က Section 8လို့ခေါ်ပြီးတခါတလေဥပဒေတွေဘာတွေနားမလဲပဲတကယ်ကျုံးတဲ့သူတွေဖြစ်နေပါတယ်။နောက်ဆုံးဆွဲတရားဟောရင်နဲ့မင်းသားကမင်းကိုသူရဲကောင်းဖြစ်နေပဲမြင်ချင်းနေရှာမှာ။ဒီလိုထောင်ကျပုံစံမျိုးမဟုတ်ဘူးဆိုပြီးကြီးလိုက်လို့ဂျိတ်လည်းနားယောင်သွားပါတယ်။ဒီလိုနဲ့ထောင်ကနေထွက်လာပြီးဝါရှင်တန်ကိုထွက်သွားကြပါတယ်။အဲဒီမှာဌာနချုပ်ကိုရောက်သွားပြီးရန်ဆေးဖွဲ့သားတွေကိုထတ်တွေ့ပါတယ်။ပြီးတော့သူတို့ဖွဲ့လှုပ်ရှားပုံတွေကိုရှင်းပြရင်ရှေ့ရောက်ကဝါရှင်တန်မှာကျန်တဲ့ရှေ့ရောက်ကကဘာနှံ့မှာပါ။သူတို့တို့အမိန့်တွေကိုအမေရိကန်ထောက်လိုင်းရေးအဖွဲ့ကတိုက်ရိုက်လာလို့အရေးပေါ်လုံခြုံရေးနဲ့အန်ဒီရကြရင်အမြဲအရင်ဆုံးရှင်းကြရတဲ့သူတွေပါ။ခုတော့ဝါရင်မဖြစ်ခင်ဂျိတ်မူလာလက်ထောက်အဖြစ်လှုပ်ရဖို့ဖြစ်လာပါတယ်။အဲနောက်ဂျိတ်အတွက်ဘန်ကတ်တွေခန်းဒီကာစာစီစဉ်ပေးထားပါတယ်။တိတ်မကြဘူးရန်ဆေးထွက်သွားတော့ရှိတဲ့လူတွေပညာစန်းတာခံရပါတယ်။အေဂျစ်ကစထိုးပေမဲ့ဂျိတ်ပြန်မထိုးပဲရှောင်နေပါတယ်။ခွန်တာရာနဲ့အတင်းထိုးလာတဲ့အေဂျစ်ကိုကင်ပေါက်ပြီးမျိုးလုံးကိုဘောပင်နဲ့ထိုးဖို့လိုလိုက်ရင်တားလေးနဲ့မိမမျက်နှာတွေပြန်မြင်အောင်လာလို့စိတ်လျှော့လိုက်ပါတယ်။အေဂျစ်ကတော့စိတ်ရှုံနေပုံနဲ့ဒီကောင်ပြော့တယ်ငါတို့နဲ့မကိုက်ဘူးလို့ထောက်ပေးနေပေမဲ့စော်ကြီးကလက်မခံပါဘူး။ဒီလိုနဲ့ဂျိတ်ပထမဆုံးအလုပ်အတွက်ခီးထွက်ကြပါတယ်။ပြင်မှတ်ကလက်နဲ့ကုံတဲ့ကက်စတီလိုပါ။မကြသေးခင်ကရုရှားတွေကိုလက်နဲ့ရောင်းထားပြီးဒီကောင်ကိုတတ်ပြီးအန်ဒီတားရမှာပါ။ကြည့်ရတာသူတို့ဘက်ကလုံခြုံရေးသမားတွေဖြစ်နေလို့သူ့လက်ကိုသွေးမစွန့်ချင်ပါဘူး။ဒီလိုနဲ့မက္ဆီကိုရောက်တော့ကက်စတီလိုနဲ့ရုရှားတွေလက်နဲ့ရောင်းမဲ့နေရာကိုသွားကြပါတယ်။လက်နဲ့ရောင်းရင်ဈေးမတည့်ပဲစကားတွေများနေတော့ဂျိတ်တိတ်တိတ်လေးသွားပြီးအဆောင်တွေကိုလျှော့ပါတယ်။တနတ်တန်ထွက်သွားလို့ဂူရောင်ထဲမှာလည်းတစ်ဖက်နဲ့တစ်ဖက်လက်ထောက်ချတဲ့ထင်ပြီးထပစ်နေလို့တနတ်ပြပွဲကြီးဖြစ်နေပါတယ်။ခိုင်းသားတွေတယောက်ပြီးတယောက်သေးနောက်ဆုံးကားကြီးထပောက်တော့မှပဲပွဲပြေးသွားပါတယ်။အဲ့ဒီမှာပဲဂျိတ်ဝင်လာပြီးမတည်ပဲကြံနေတဲ့သူတွေကိုတိုက်ရင်လက်နဲ့ပွဲစားကိုလိုက်ရှာရင်ကားထဲမှာဆော်လေးတွေကိုတွေးလို့လက်နဲ့ရောင်းမဲ့ဖိုင်တွေကိုယူပြီးလစ်သွားပါတယ်။ဒီလိုနဲ့ရုံရောက်တော့လက်စမတက်ဖက်လူတွေခြံခဲ့လို့ရန်ဆေးကကောနေပါတယ်။ဂ
ချိန်ကကော်မတီကဖန်ခံထားရတဲ့သူတွေဖြစ်လို့လူသက်ကိုလွယ်လွယ်လေးနဲ့တော့မတတ်နိုင်ဘူးလို့ပြန်ပက်ပါတယ်ဒီတော့မိတ်မနာခံရင်ထောင်ထဲပြန်ပို့မယ်လို့ကြိတ်နေလို့ဂျိတ်ပေါက်ွဲပြီးထွက်သွားပါတယ်မူလာကဂျိတ်ဘက်ကလိုက်ပြောပေးမယ်ရန်ဆေးကနောက်မထောင်တော့အေဂျင့်ဝင်လာပြီးဒီကောင်ကိုခေါ်လာမှားတယ်ဆိုပြီးဝင်းကြောင်းပါတယ်ရန်ဆေးတယောက်လော့ခ်ဆိုတဲ့ဘဲပွေကိုဖုန်းဆက်လိုက်ပြီးနီဗာဒါမှာလူသွားတတ်ခိုင်းပါတယ်သူတတ်ခိုင်းတဲ့လူကလော့ခ်ကိုပတ်စံများကြီးပို့ပေးမယ်ဆိုပြီးလက်ထိုးပေးမယ်သွေးအေးပုံရတဲ့လော့ခ်ကတခါတည်းရှော့ပေးလိုက်ပါတယ်တော်တယောက်ကိစ္စပြီးတော့ဟိုတယ်ကအစင်းလုံယုံရေးတွေနဲ့တိုးလို့တက်ပုတ်ပြီးထွက်ဖို့ပြင်ပါတယ်ဖြစ်ချင်တော့လူတွေများလာလို့တနက်နဲ့ရှင်လို့ကာစီနိုရဲ့ပွဲတွေဖြစ်ပြီးနောက်ဆုံးလုံယုံရေးတကောင်ကိုပြစ်တက်ကတွေးတဲ့ကယူစီပြီးထွက်ပြေးသွားပါတယ်ဒီလိုနဲ့ဂျိတ်အိမ်အစ်စ်ကိုပြောင်းတော့အိမ်ထဲမှာအာဖဂန်မှာတာဝန်ကြားတော့ကပုံတွေကိုမြင်လို့အံ့ဩနေပါတယ်ဒါရင်မြင်တော့သူ့ကြောင့်မေးစင်တန်ရာရခဲ့တာကိုစိတ်မကောင်းလို့ဘူကြီးကပြန်အားပေးတဲ့အတိတ်ကိုသတိရသွားပါတယ်စိတ်ရှုပ်တာနဲ့အရက်ထွက်တော့မူလာဝင်လာလို့သူတို့အကြောင်းတွေကိုအစ်ကြည့်ပါတယ်ရန်စီအကြောင်းသိမသိပေမဲ့သူကတော့တက်ထဲမှာသူ့ကိုစားဖို့ကြံတဲ့အရာရှိကိုပိတ်ထိုးလာလို့တက်ကနေထွက်လာရတာပါဒီလိုနဲ့နောက်လို့တစ်ခုကိုလောရဖို့ဖြစ်လာပါတယ်ဒီတကမှာတော့အမတ်ဂေဂါရီဟန်ကိုတတ်ရမှာဖြစ်ပြီးသူကလည်းခိုးဝင်နေအကြောင်းပြပတ်စံရှာတဲ့သူပါအမတ်ဆိုတော့လုံချုံရေးလဲများနိုင်မှာဆိုတော့အားလုံးကိုသတိပေးလိုက်ပြီးအထူးသဖြင့်ဂျိတ်ကိုလိုအပ်ရင်တတ်တင်ရင်တတ်ရမယ်လို့ပြောနေပါတယ်ဒီလိုနဲ့ဂရေဟန်ဟောပြောပဲလုတ်တဲ့နေရာကိုတန်ရှင်းရေးသမားတွေအယောင်ဆောင်ပြီးသွားကြပါတယ်အရင်ဆုံးမူလာကလုံချုံရေးတဲတဲ့ဝင်ပြစ်လို့ဂရေဟန်ကိုလုံချုံရေးတွေကားထဲခေါ်ပြီးလစ်ကြပါတယ်တစ်ဖက်မှာမူလာစီနီတာကွန်ပျူတာကိုဝင်ဟက်နေတော့ဂျိတ်ကဂရေဟန်နောက်ကိုလိုက်ပါတယ်တနက်နေ့လိုက်ပြစ်ပေမဲ့ကားကအတင်းပေါင်းပြေးသွားလို့မထိသွားလို့ဖြလန်းကနေခုံစင်ပြေးလိုက်သွားတော့မိသွားပါတယ်။ကားစရာထွက်လာလို့ဂျိတ်ရှင်းပြစ်လိုက်ပြီးအမတ်ကြီးကိုတတ်ဖို့သွားတာမှာအမတ်ကသူ့မှာမိသားစုရှိလို့မတက်ပါနဲ့တောင်းပန်နေပါတယ်။အရင်တိုင်းသူ့ကလေးကိုပြန်မြင်လာလို့ဂရီဟန်ကိုမတက်ဖို့လောက်ကမှာအေဂျင့်တို့ရောက်လာပြီးတတ်ပြစ်လိုက်ပါတယ်။ဂျိတ်ကိုလည်းလက်တော့နေလို့မရဘူးလို့ပြောသွားကြပါတယ်။အလုပ်ပြီးအိမ်တန်းတော့ဂျိတ်သူ့မကယ်လက်နိုင်လို့ကိုကူကိုပြစ်တင်အရင်မူးအောင်တောင်းနေပါတယ်။ဖြစ်ချင်တော့မျက်နှာဖုံးဆို့လူတွေပြင်ကမြင်လာတာမြင်လို့ပုံနေလိုက်ပါတယ်။လူသက်သမားတွေတခန်းဝင်တခန်းထွက်လိုက်ရှာနေတော့နောက်ဖေးတကားကထွက်ပြေးသွားလိုက်ပါတယ်။နောက်တနေ့မေဆင်စီသွားပြီးဖြစ်သမျှအကြောင်းအကုန်ပြောပြလိုက်ပါတယ်။မေဆင်ကဆက်ရှင်အိတ်ကြောင်းတိနေပြီး60ခုနှစ်လောက်ကလေးကဖြတ်သိမ်းလိုက်တဲ့အဖွဲ့ဆိုတဲ့အကြောင်းရောခုဖွဲ့ကလည်းနမီပြည့်ရှိတဲ့တပ်ထွက်တွေ CIA တွေ FBI အေဂျင့်တွေနဲ့လှုပ်ရှားနေတာလို့ပြောပါတယ်။ဝါရှင်တန်အစိုးရအကောင်ကြီးတွေနဲ့ဆက်သွယ်ရှိတယ်လို့ဂျိတ်တာတီဖွဲ့တဲ့ပါနေတကယ်အန္တရာယ်များနေပြီလို့ပြောပြနေပါတယ်။ဒါမဲ့ရန်ဆေးအကြောင်းကိုမကြဘူးလို့စုံစမ်းကြည့်ပြီးကူညီပေးမယ်လို့ပြောပါတယ်။ဒီလိုနဲ့ဂျိတ်တို့ရဲ့အိမ်ကိုပြန်သွားတော့ရန်ဆေးလူချင်းတွေးဖို့ဖုံးဆက်နေပေမဲ့ဂျိတ်ညင်းလိုက်ပါတယ်။ဒီတော့သူ့ကိုလာကြောတဲ့ဂျိတ်ကိုရှင်းဖို့လော့ကိုလွတ်လိုက်ပါတယ်။အာဂျင်တီးနားမှာအားလက်ချိန်လေးဥနေတဲ့လော့ကဂျိတ်ကိုတက်ဖို့ဖြစ်လာပါတယ်ဒီလိုနဲ့ဂျိတ်ဟိုပုံးဒီပုံးနဲ့တွားနေတော့သူ့သားတငယ်ချင်းလေးနဲ့တွေ့လိုက်လို့အရင်တုန်းကလိုနှုတ်ဆက်စကားပြောနေကြပါတယ်သူ့အိမ်နားမှာလူတွေရှိမရှိစုံစမ်းနေတော့လော့ကရောက်လာပြီးဘာပြောညာပြောနဲ့ထပစ်နေလို့ကလေးကိုဆိုင်ထဲပုံခံပြီးသူ့လဲလွတ်ရကိုထွက်ပြေးရပါတယ်တနတ်တန်ဒီကြောင့်လူတွေထွက်ပြေးလို့လော့လန်းသွားလန်းလာတွေကိုတက်ပြစ်လိုက်မိပြီးရဲတွေလည်းတိတ်မကြခင်ရောက်ချလာပါတယ်ရဲတွေကိုလည်းအထမထပဲလော့အကုန်ပြစ်တက်နေတော့ဂျိတ်လွတ်သွားပါတယ်အဲ့နောက်လော့ရဲကားကိုခိုးလာပြီးဖြစ်ဖြစ်တာတွေအကုန်လုံးကိုရန်စင်းစီစီရင်ခံပါတယ်ပုံစံရနေရာမရှိတော့အားရဝက်ရှော့စီသွားပုံနေလိုက်ရပါတယ်။တိတ်မကြဘူးဆက်ရှင်အိတ်ကလူတွေရောက်လာလို့ဂျိတ်နဲ့အားတနတ်တွေထုတ်ပြီးပြန်ချဖို့ပြင်ရပါတယ်။ဂျိတ်တနတ်ထီတော့မလို့ဖြစ်သွားပြီမဲ့အားချစ်ချင်းပြင်းရှင်းလိုက်ပါတယ်။နောက်တော့ဘရူနိုနဲ့ဂျိတ်တို့နှစ်ပန်းလုံးနေတော့အေဂျင့်နှစ်ယောက်စလုံးကိုတနတ်နဲ့ပြစ်လိုက်ပါတယ်။သူ့ကိုပြစ်ရပါမလားဆိုပြီးဘရူနိုလှဲ့အောင်နေတော့ဂျိတ်ဝဲဦးလဲနဲ့ထိုးလိုက်လို့ဘရူနိုတန်းလျှော့သွားပါတယ်။အေဂျင့်လည်းအချိန်မဆိုင်ပဲမောင်းပြန်တဲ့အတကုံဆွဲလို့ဂျိတ်အလောင်းကိုကဘာလုတ်ပြီးပြန်ပြစ်ရပါတယ်။တိတ်မကြဘူးကြည်ကုံသွားတော့နှစ်ယောက်သားလက်လက်ချင်းချဖို့ဖြစ်လာပါတယ်သူကသူဆရာကြီးဖြစ်ကြောင်းအရန်ကြွားကျင်နေတဲ့ Aegis စိန်ခေါ်လို့ဂျိတ်နဲ့ချိုင်းရင်တဆိုင်လုံးပွားစားကျဲကုန်ပါတယ်နောက်ဆုံး Aegis ဒါနဲ့ထိုးဖို့လုပ်တဲ့ချိန်မူလာရောက်လာပြီးကဲပေးသွားပါတယ်ဒီလိုနဲ့သူ့ပရာအားအစဉ်ပြေးလာသွားကြည့်တော့ Okinawa တွေးလိုက်ပြီးဂျိတ်ထွက်ပြေးလို့ရအောင်ကားတော့ပြေးလိုက်ပါတယ်ဒီလိုနဲ့မူလာနဲ့ထွက်ပြေးကြရင်မူလာကလည်းဒီတက်ဖွဲ့တဲ့ကထွက်ချင်လို့ဂျိတ်ကိုကဲပေးခဲ့တာလို့ပြောပေမဲ့စော်ကြီးကိုသိမ့်မယုံမဲ့ရန်ဆေးနေတဲ့နေရာကိုပြခိုင်းပါတယ်ဒီလိုနဲ့နောက်တနေ့ကျမော်တာနာတော်ရဲကရန်ဆေးပုံနေတဲ့နေရာကိုသွားရှာရင်ဟိုရှာတီရှာလုံနေတော့ဂျိတ်ဘဲကမှန်းမသိတဲ့လက်နဲ့နဲ့မှောက်သွားပါတယ်။သတိရလာတော့ခုံတလုံးပေါ်မှာလက်ပြန်ကြိုးတုတ်ခံထားရပြီးမူလာကတော့ထင်းတဲ့အတိုင်းမွေဟောက်မှာပါ။ထပ်ပြီးရန်ဆေးကငါ့မှာအံ့ဩစရာရှိသေးတယ်လို့ပြောတဲ့အချိန်ပဲ။မီစင်ခန်းထဲကိုဝင်လာလို့သူလဲရန်ဆေးနဲ့ပေါင်းလို့နေတာမှန်းသိသွားပါတယ်။တကယ်တော့သူတို့လုံမှာဂျိတ်လိုကျွမ်းကျင်သူကိုလိုအပ်နေတော့မီစင်ကရမယ့်နီလန်ရှာပေးလိုက်တာပါ။တကယ်တော့လူစိုးပြောင်ကြီးကိုသူ့မိသားစုကိုတတ်ဖို့ပတ်စံပေးခိုင်းတဲ့လက်ချက်ကလည်းရန်ဆေးတို့ဖြစ်နေပါတယ်။သူ့ဆရာလိုယူဆထားတဲ့ကောင်ကတက်ဆာဖောက်သွားလို့ဂျိတ်မယုံနိုင်ဖြစ်နေတော့မီစင်ကခုလိုလုပ်တာတသက်အချိန်ပြုံးနေတာပဲလို့ပြောပြီးထွက်သွားကြပါတယ်။ဒီလိုနဲ့ဂျိတ်ကိုမိသွားပြီဆိုတော့မူလာဂျိတ်ကိုဖမ်းပြီးတဲ့အတွက်ဝေစုရပါတယ်ဂျိတ်လိုကောင်မျိုးအရှင်ဖမ်းထားရတာအန္တရာယ်များတယ်လို့ရန်ဆေးပြောတော့မေဆင်သဘောတူလိုက်ပြီးအထက်ကိုသွားချက်နေပါတယ်မူလာတို့အတွက်ဝေစုရနေတော့မေဆင်အထက်ဝင်ပြီးဂျိတ်ကိုလွှတ်ပေးလိုက်ပါတယ်မေဆင်ပြောတာကဒီဖွဲ့ကိုဖြိုခွဲဖို့အတွင်းလူပြင်ဟန်ဆောင်ထားတာဖြစ်လို့သူ့ကိုကူညီခိုင်းနေပါတယ်ဒီလိုနဲ့မေဆင်သတိပေးခေါင်းလောင်းတန်ဖွင့်လိုက်လို့အဆောင်နှစ်ယောက်ပြေးလာကြည့်တော့နှစ်ယောက်သားဝိုင်းရင်စစ်သားတွေပြီးပြီးရှော့ပေးလိုက်ပါတယ်ဒီလိုနဲ့ရန်သူတွေထက်ရောက်လာလို့နှစ်ယောက်သားအတကုံပြင်းခေါင်းဆောင်ဖြစ်တဲ့ရန်ဆေးကိုလိုက်ရှာပါတယ်နေရာတစ်ခုလုံးကြည်စံနေပလူပြန်နေလို့ရန်ဆေးတို့ပုံနေရင်ကြည်လိုက်တော့မေဆင်နဲ့ဂျိတ်တို့လွတ်သွားတာမြင်သွားပါတယ်။ဒါနဲ့မေဆင်ကိုတတ်ဖို့ဂျိတ်ကိုဆွဲကြည့်ပါတယ်။ဒါတွေအားလုံးမေဆင်လက်ချက်ပဲလို့ပြောပေမဲ့ဂျိတ်နားမဝင်ပါဘူး။ဒီလိုနဲ့စကားတွေများနေတော့စောကြီးနောက်ကပတ်ပြီးဂျိတ်ကိုပြစ်ပါတယ်။ဖြစ်ချင်တော့မေဆင်ဝင်ကယ်လိုက်ရင်မူလာကိုလည်းပြစ်လိုက်ပါတယ်။ဂျိတ်သူ့ဆရာကိုပြေးကြည့်နေတဲ့အချိန်ပဲရန်ဆေးပတ်စံနေယူဖို့ကြိုးစားပါတယ်။ဒါမဲ့ဂျိတ်၆ပြစ်လိုက်လို့ပြန်နောက်ဆုတ်သွားပါတယ်။မေဆင်လည်းတနတ်တန်ရာကြောင့်တင်ငယ်စောမျောနေတော့ဂျိတ်ကိုအလုပ်ကိုဆုံးသက်ပေးပါလို့ဂရီတောင်းရင်တည်သွားပါတယ်။
မူလာတယောက်မတည်သေးပဲပြန်ထလာလို့ဂျိတ်ကိုပြစ်တတ်ဖို့လုပ်ပေးမယ်ကြီးကုံနေလို့လက်ချင်းရှင်ထိုးပါတယ်စော်ကြီးကပညာပို့ဆောင်နေတော့ဂျိတ်ခံနေရပြီနောက်ဆုံးပခိုးကိုဓာတ်ထိုးခံလိုက်ရပါတယ်ဒီလောက်ခံနေရတာတော့လက်မလျှော့ပဲစော်ကြီးကိုလေပင်းညှစ်တက်ပြစ်လိုက်ပါတယ်ရန်စီကတော့ကားနဲ့လည်သွားလို့ဂျိတ်နောက်ကနေလိုက်ပါတယ်ကာမောင်းတန်လန်းနဲ့အပြန်လန်းပြစ်ခတ်ကြရင်လမ်းမော်ဆိုတော့ရန်စီကားမထိနိုင်ပဲမှောက်သွားပါတယ်ဂျိတ်အမြန်ပြေးကြည့်တော့ရန်စီမတည်မရှင်းဖြစ်နေတာတော့လူမတက်ရဲတဲ့ငကြောက်ဆိုပြီးအာချောင်းနေလို့ဂျိတ်ပြစ်တက်လိုက်ပါတယ်နောက်ဆုံးတော့ရဲရီရောက်လာပြီးဂျိတ်ကိုမီစင်တာဝန်ထမ်းဆောင်နေတဲ့ဗိုလ်ကြီးဆာမွန်စီကိုခေါ်သွားပါတယ်။ဆာမွန်ကဂျိတ်ကိုသူ့ကုံရှင်းပေးပြီးသူ့ဘက်မှာလာလုလို့ရင်နောက်ကျောင်းနေအကုန်ရှင်းပေးမယ်လို့စကားခေါ်နေပါတယ်။ဒါမဲ့ဂျိတ်ညင်လိုက်လို့သူ့လိုကပ်ပဲပြေးလိုက်ပါတယ်။ဒီလိုနဲ့ကိစ္စအလုံးပြေးလို့ဂျိတ်တယောက်သူ့အိမ်သူပြန်လာတော့လော်တယောက်အတင်းဆောင်ကြုံနေပါတယ်။နာမည်တစ်လုံးနဲ့အလုံးလုံးတဲ့သူ့အတွက်အလုပ်ကိုဆုံးသက်ချင်တော့ဂျိတ်လည်းမရှောင်သာတော့ပဲဘာတစ်ပြန်ကြားတစ်ပြန်လှော်ကြပါတယ်။မြောက်စလုံးကိုခန့်ပညာကျွမ်းကျင်နေဆိုတော့တိန်လုံးပစ္စည်းကုန်ပါတယ်။နောက်ဆုံးမိဖို့ကြောင့်လည်းရောက်သွားပြီးဓာစန်းနေပြကြရင်ဂျိတ်ကင်ပေါခံလိုက်ရပါတယ်။အဲ့ဒီမှာပဲဂျိတ်တနက်ရှိရာရောက်သွားလို့ချက်ချင်းကောက်ကတခါတည်းတက်ပြစ်လိုက်လို့ကိစ္စတွေရှင်းသွားပါတယ်။နောက်တနေ့ဂျိတ်သူ့တက်သခင်ဂျေဇုရှင်အာကိုဂျေဇုတင်ကြောင်းစာပို့ပြီးသူလဲထွက်သွားပါတယ်။ဒီလိုနဲ့ဘတ်စကားပေါ်မှာတာမီနှစ်ယောက်ပျော်ရွှင်နေတာကိုကြည့်ရင်ဗိုလ်ကြီးစီဖုန်းဆက်ရင်အဖွဲထဲပါမယ်ပြောရင်စကားလဲပြီးဆုံးသွားပါတယ်။အားလုံးကြည့်ရှုပေးခဲ့တဲ့အတွက်ဂျေဇုထူးပင်တင်ရှိပါတယ်ခင်ဗျာ။